လက်ရှိမှာတော့ဒီလိုပါပဲဟိုဟာရှောင်မြဲပါပဲဗောနော်မရက်တော့မရက်ပါဘူးရက်တယ်ဆိုတာကတော့ဟိုရိုးရာဖြစ်တဲ့အတွက်ဟိုဖျားပွဲရှိနေတော့ဇက်ပွဲတွေကတွန်းနေအောင်ပါပဲရှောက်တော့ရှောက်ပါထော်ကျိုးထော်ကျိုးဘောအဲ့တော့ဒါပေမဲ့ကျွန်တော်အနေနဲ့ကတော့မြင့်တေရူးစားပေးပါတယ်ဒီတက်မကလည်းမြင့်တယ်ဆိုတာဖိုးဖိုးလို့ခက်ဖေဖေလို့ခက်လို့မဟုတ်တော့ဘူးဗောနော်အဲ့လိုလေရောက်ကမလွယ်တော့ဘူးဟိုမင်းတို့မဟုတ်ဘူးဆိုမင်းတို့အဲ့ကေကတော့လည်းမဟုတ်မင်းတို့လည်းမလုပ်ကြဘူးဆိုတော့ဟုတ်ပါတယ်ဒါဝန်ခံစရာပဲဆိုတော့အတိမြင်ဘူးဒုရအများလာတဲ့အချိန်မှာဒါမျိုးတွေဟိုဖဲအတင်းတာဖဲပြီးတော့လုံတင်တာလုံမမဲ့အချိန်တွေဖြစ်တဲ့အတွက်ပြီးတော့နေရာဒေသပေါ့အခက်ခဲရရောညာလုံးမဆက်စင်နေကျွန်တော်တို့ကအခါမှာလူတွေက resistance တွေကြလာပေါ့နော်အဲ့ဟိုအသက်ကြီးပိုင်းဆိုရင်ကြည်နိုင်တော့ညာလုံးမောင်ဆိုဘလို့မှအဆင်မပြေတော့အဲ့အကြောင် TV ပေါ်ကကြည်ဒီဘက်ကြည့်တဲ့ခါကျရင်အော်ကျွန်တော်တို့ကဒီနှစ်ပါးသွားလေးရိုက်ပြအဲ့ဒါလေးရပုံများလာဟိုအပြင်မှာကြတော့ဟိုရှိတယ်ဒါပေမဲ့ဖျားပွဲတော့ရှိနေတာပဲရေယူဘက်ဟိုဟိုရေယူဘက်ကမြက်ကနေတယ်ပဲဗောနော်ဟိုရှုံးတော့မရှုံးပြီးတော့ဘယ်လိုကြလဲဆိုတော့အဲ့လိုပဲခုနပြောသလိုပြုံးရှင်သမီးလို့ပေါ့ခေါ်ကားတာပေါ့ကျွန်တော်ကတော့ဇက် only ကစီစဉ်တယ်ဟာအခုကအပြင်လောကမှာဟိုကဇမင်းသားရုပ်ရှင်မင်းသားဖြစ်ဖို့မနေ့ကြိုးစားတယ်ဟာအော်မနေ့ကြိုးစားရတယ်ပေါ့နော်အဲ့လိုရှိတယ်ဗောဇက်ကရိုက်တာကြီးတွေပါတယ်အဲ့တော့ဒီဥစ္စာကျွန်တော်ရုပ်ရှင်မင်းသားမဖြစ်ချင်ဘူးတကူတည်းအောင်မဖြစ်ချင်တဲ့အတွက်တေးဥဆောင်တောင်းကောင်းကျွန်တော်ဆင်းလဲကန့်ကြီးတေးဥဆောင်ကောင်းတော့တော်ဖြစ်ချင်ပါတယ်ဖြစ်ချင်တဲ့လည်းဒီအောင်ဘလို့ပို့ရမလဲဆိုတော့စဉ်းစားပြရပြီးတော့ညမင်းသမီးတဲ့မှာဟောအဲ့လိုဇာအငင်းရုပ်ရှင်မင်းသမီးကနေဇာမင်းသမီးဖြစ်ချင်တာရောရှိလားပေါ့နော်မရှိတော့ဘူးတင်ပါတယ်ဟောအဲ့တော့အဲ့ဒါလေးတွေလည်းလက်ရှိခင်မှာဟိုဒီလိုသွားနေတဲ့ကာရက်တာလေးတွေပြတာပါပဲဦးဆိုတော့အများကြီးကောင်းတယ်ပေါ့နော်ဟုတ်ကဲ့အခုနကျွန်တော်ပြောလို့ပေါ့ကြိုက်တာပေါ့မြန်မာလူမျိုးပဲဇက်ကြိုက်တာပေါ့နော်အကုန်လုံးကကျွန်တော်တို့လည်းတကယ်ရိုးရပါပဲကိုယ့်လူရောပြကြံအခုပြောင်းလဲမင်းသားလေးခင်မှာဟိုဒါလေးတွေကိုတခြားနိုင်ငံလူကြီးကြည့်ရင်ကိုယ်လည်းမြင့်နေပေါ့အဲ့အတွက်ကိုယ်ကပြကြံတော့ညာလဲနေရာဒေသရှိသေးတယ်အခက်ခဲရှိတယ်အခုသူအမျိုးသားကတည်းကတော့ရှိတယ်ဒါပေမဲ့အဲ့မှာအဲ့ကားတယ်အဲ့ကြတော့လည်းပြည်သူတွေကကြည့်ဖို့အရန်ခဲရင်းတယ်လေအဲ့ဒါအဲ့ဒီဒီမိနေရာအခုနေဒီမှာကကြတယ်နေဒီမှာလည်းအခုနိုင်ငံသားတွေလာရင်ဒီကကမယ်ကမယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဲ့လိုပေါ့နေရာတုတ်တော့ကိုယ့်ကိုယ်ပဲဟိုအမြင်ဆောင်ပဲပေါ့နော်အဲ့ဒါကြောင့်တစ်ခါကျရင်ဟိုမတိုးတက်ဟိုအစမပြားလေးအများကြီးတွေ့တာပေါ့နော်အဲ့ဒါလည်းဟိုဇက်နဲ့ပတ်သက်လာလို့နေရာဒေသနဲ့အချိန်နဲ့အဲ့လိုကောင်းကောင်းမွန်မွန်လေးဖြစ်တဲ့ကြောင်ပိတ်သက်ကအားပေးမှုနဲ့ပြီးတော့ဟိုဒီအမှုပညာရှင်များမြောက်ဆောင်မှုလည်းအများကြီးလိုအပ်ပါတယ်ဒါအမှုပညာရှင်ထဲမှာအမှုပညာရှင်များမြောက်ဆားတာပေါ့နော်ဟုတ်ဟိုအော်ကားစကားတွေတော့တူတူပါပဲဒါလေးကတပင်းနောက်ွယ်ဟာလေးကိုပြတာပြီးတော့ဟိုကျွန်တော်တို့တပင်းနှိမ့်ကြတယ်နှိမ့်ကြတယ်ဆိုတော့ဥစ္စာလက်တွေ့ပဲကျွန်တော်လည်းမညာဘူးတကယ်လည်းဖြစ်နေလို့ပိတ်သက်ကပြောတာဖြစ်နေတယ်နှိမ့်ကြတာအဲ့မြင့်တင်ရင်းမှာအခုအားလုံးပေါင်းပြီးမြင့်တင်ရင်းစကားတခုပါပဲဒီလိုမြင့်တင်လိုက်တော့မင်းသားတွေလိုက်မလို့လို့ရှင်ဇာမင်းသားတွေဇာမင်းသားတွေအပြစ်ဟောနော်ဒီလိုမြင့်တင်ပေးနေပြီအခုကမမြင့်နေပေးတဲ့အချိန်မှာလိုက်လို့ကြာမင်းသားငယ်လေးလိုက်ကြအခုကကျွန်တော်တို့လက်ချိုးကြီးလို့ရတယ်ဗောနော်မင်းသားကြီးကြတော့သူအဲ့လိုနောက်မင်းသားလေးဝါသနာပါတဲ့မင်းသားအများကြီးပါပဲအဲ့ဒီအတွက်လဲစူးစမ်းမယ်ကျွန်တော်တို့လည်းစူးစမ်းအဓိကတော့ကျွန်တော်တို့ကစားပါဗောနော်ဟိုဇမင်းသားတယောက်ရဇမင်းသားလို့ခံယူပြီးဇက်ပညာပြည့်စုံမရှိတာကျွန်တော်တို့ကစားတယ်အဲ့ဒီတော့ဒီလိုမြင့်တင်ပေးလိုက်ပြီဆိုရင်စူးစမ်းဖို့ကကျွန်တော်တို့တောင်းပါဟာပြစ်နိုင်တာဗောပြစ်နိုင်ဗောမျက်နှာဖုံးကစားပြစ်နိုင်တာဟောဂျိုကာဆိုတဲ့အရာတစ်ခုကနိုင်ငံသားမှာသူတို့ရဲ့ treatment ရှိတယ်လေမြန်မာလူရှင်တော်ရဲ့ဂျိုကာကသူတို့ဝစ်စုံမရှိမှာမျက်နှာဖုံးမရှိဘူးဒါလေးက treatment အနေနဲ့ဟိုဖြစ်သွားနိုင်တယ်ဗောနော်ကိုတွေတို့ရမ်းတော့တယ်လို့အဲ့ကြောင့်ဒီမျက်နှာလေးကအဲလူရှင်တော်များအတွက်ပုံစံလေးဗောနော်လူရှင်တော်ဆိုတာမင်းသားကိုပံ့ပိုးတာဟိုပြီးတော့ဇကားကိုပံ့ပိုးတာပြီးတော့တေးဥဆောင်တွေကိုပံ့ပိုးတာသူကပံ့ပိုးမှုပဲတတ်တတ်ကြီးလူရှင်တော်လူရှင်တော်ဘယ်သူပံ့ပိုးမလဲလို့စဉ်းစားတော့ဒီကပံ့ပိုးတယ်ဇက်တဲ့မြင့်တင်ရေးပေးမယ်ဆိုရင်တော့ဒါသူရနိုင်ပြီဒါကျွန်တော်ပြောကျွန်တော်ပေးတာမလို့ဒါသူအနေနဲ့ဇာမင်းသားတောင်းနေတော့ပေးတင်နေဟောဆိုဇက်ကာရက်တာကို तू ပေါ်လွင်အောင်လုပ်သွားတာဟိုပါ over ရှိမလားဆိုပြီးပြန်တွေးတာပေါ့နော်ဟိုဘာလို့အဲ့ဒါရဲ့ over ကြီးပါတခါကျဖြစ်တတ်တယ်လေဇက်လောကမှာဒါကြီးရှိတာမဟုတ်ပါဘူးဆိုမဟုတ်ရှိတယ်ရှိလို့ရိုက်တာလေတရားပြတယ်ဒါကြီးကရှိလို့ရှိတယ်မင်းသမီးလည်းရှိတယ်အဲ့လိုရှိတဲ့မင်းသမီးကြတယ်လေဇက်ပြတ်တယ်မရှိပြီးတော့လေဇက်ပြတ်ရင်ပြန်မပြတ်အဲ့မင်းသမီးစရရဇက်သမီးလောကမှာမရှိတော့အဲ့လိုလေကြုံရတယ်ဒါညာပြီးတော့ပေးတော့ဒီလိုမင်းသမီးကညာလို့ဇက်တယ်မှာမရှိမဟုတ်ရှိရရှိတယ်ဒါအဲ့လိုဒီလိုမင်းသားမျိုးလည်းရှိတယ်မင်းသမီးငယ်ငယ်လေးတွဲခြင်းတဲ့ဟာမျိုးလေးစစ်တော့